မင်္ဂလာပါညို့တို့ကျွန်တော်ဒီနေ့စနေနေ့မှာကျွန်တော်ရဲ့အကြိုက်ဆုံး3ပွဲကျွန်တော်ရွေးချယ်ထားပဲဒီမှာကျွန်တော်ရဲ့အကြိုက်ဆုံး3ပွဲကိုပွဲကြီးတွေကြီးတွေက2ပွဲရဲ့ပြင်သစ်လူကူကတွေက1ပွဲရဲ့ကျွန်တော်ရွေးချယ်ထားပါတယ်ပရီးမီးယားလိတွေက2ပွဲကိုကျွန်တော်ဟိုပါပေါ့လပါဘူးနဲ့ဒီနယူကာဆယ်ပွဲစဉ်ရဲ့ပြီးတော့ချက်စီးနဲ့ဝဟန်ပွဲစဉ်လေးရဲ့နောက်ကျရင်ပြင်သစ်လူကူကဟိုပါပေါ့ပဲရင်းနဲ့ဟိုမာဆေးပွဲစဉ်လေးရဲ့ဒီ3ပွဲကိုကျွန်တော်ရွေးချယ်ပေးသွားမယ်ဒီထဲမှာညီကိုတွေအနေနဲ့အကြိုက်တူလဲဆိုရင်လိုက်ယူလို့ရတာပေါ့နော်ကျွန်တော်ကတော့ကျွန်တော်အကြိုက်ကိုပဲရွေးတယ်အများနဲ့မတူဘူးလို့တော့ပြောလို့ရမယ်ကျွန်တော်ကတော့လူကွာစာကြတယ်လို့တော့ပြောရမယ်ဗျာကျွန်တော်ကြိုက်တာကိုပဲကျွန်တော်ရွေးတယ်အောက်ကြီးနေအထက်ကြီးနေအဲ့လိုတွေမသုံးတတ်ဘူးကြေးကြည့်ရမယ်အနေထားဆိုရင်လည်းကြေးကြည့်ရပေါ့နော်ဟိုပါပေါ့ပွဲပန်းမှုအနေထားလည်းတစ်ချက်ကျွန်တော်ကြည့်ရဆိုတော့ကျွန်တော်ဒီပထမဦးဆုံးပွဲစဉ်လေးကတော့လက်ပါဘူးနဲ့ဒီယူကာဆယ်ပွဲစဉ်လေးကိုကျွန်တော်ရွေးချယ်ပေးခြင်းနဲ့အင်ရှင်လက်ပါဘူးအနေနဲ့ဒီနေ့မှာ1+80ကျော်တယ်ကိုပေါင်းသေးမှာတော့3လုံးတည်ဆိုပြီးတော့ဖွင့်လှစ်ထားတာတွေ့ရတယ်လက်ပါဘူးတို့အနေနဲ့ပြီးခဲ့တဲ့ချန်ပီယံလိမှာကွာရာဘတ်ကိုစစ်စည်းနဲ့ကစားခဲ့တာမှာအေးစစ်တရနဲ့ပဲကစားခဲ့တယ်ခြေစမ်းပွဲလိုမျိုးကိုကစားပြသွားတာကိုတွေ့ရတယ်နယူကာဆယ်အနေနဲ့က PSG ရဲ့အိမ်ခွင်းမှာPSG ကို1-1အနေနဲ့တရီခံဆော့နိုင်တာနယူကာဆယ်တို့အရန်ကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်ဒီနေ့မှာတော့ရှင်းပါတယ်ကျွန်တော်အင်ရှင်လက်ပါဘူးဘော်ဒီနဲ့ကြိုက်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ2016မှာ2026ထဲမှာလက်ပါဘူးတို့အနေနဲ့နိုင်ပွဲပရီးမီးယားလိမှာနိုင်ပွဲမရသေးဘူးဒါကြောင့်မလို့ကျွန်တော်လက်ပါဘူးဘော်ဒီကိုရွေးတယ်ပြီးရင်နယူကာဆယ်အနေနဲ့ပွဲပန်းနေတယ်ပြီးရင်နယူကာဆယ်တို့ပရီးမီးယားလိရဲ့အဝေးကွင်းဖောင်မှာမကောင်းပါဘူးနောက်ပြီးကြတော့ဒီချန်ပီယံလိမှာ PSG ရဲ့အိမ်ဝင်ကိုတွားရောက်ကစားထားရအတွက်ကြောင့်ပွဲပန်းနိုင်တယ်နောက်ကြဒီအန်ဖီမှာလည်းဖြစ်တယ်လက်ပါဘူးတို့အနေနဲ့ဒီအိမ်ဝင်မှာနယူကာဆယ်ကိုဂိုးပြတ်သွားလိမ့်မယ်လို့တော့ကျွန်တော်ထင်တယ်ကျွန်တော်မှန်းတယ်2-1တစ်ပေါက်မှန်းတယ်ပေါ့နော်2-1 2-0 3-0အဲ့လောက်သွားနိုင်တာကြောင့်ကျွန်တော်လက်ပါဘူးဘော်ဒီနော်ရွေးချယ်ပေးခြင်းပါတယ်ကျွန်တော်နောက်ထပ်တစ်ပွဲကတော့ဒီပေါ့ချက်စီးနဲ့ဝဟန်မှာချက်စီးအင်ရှင်ချက်စီးအနေနဲ့ကဗျာချန်ပီယံလိဝင်ဖို့အတွက်စူးစမ်းရမှာဖြစ်တယ်အဝေးကွင်းအသင်းအနေနဲ့ဝဟန်အနေနဲ့ကတန်းစင်းဆောင်ကနေရုံးရမယ်အသင်းဖြစ်တယ်ဝဟန်ရဲ့နောက်ဆုံးကာရန်ဖောင်3ပွဲမှာလည်းကာရန်ဖောင်ကောင်းတယ်နိုင်ပွဲ3ပွဲတွေပဲရထားတယ်ဘာပေါ့6သွင်းတယ်6ပေးတယ်နိုင်ပွဲရတယ်နောက်ဆုံး3ပွဲမှာတော့ဒီချက်စီးအနေနဲ့လည်းချက်စီးကလည်းကောင်းတယ်ဗျာနော်ဒီပြီးခဲ့တဲ့ချန်ပီယံလိမှာနာပိုလီရဲ့အိမ်ဝင်းကို2-3နဲ့နိုင်ထားတယ်ချက်စီးတို့တော်တော်လေးကောင်းနေတယ်ဒါပေမဲ့ဒီနေ့အိမ်ဝင်းမှာချက်စီးဖွင့်လှစ်မှုက1/20ဆိုတဲ့အနေအထားမှာအကြီးရဲ့တရေတစ်ပေါက်ရှိတယ်ကိုပေါင်းချင်းနဲ့ချိန်ကြည့်ရင်ကိုပေါင်းသေး3လုံး20ရှုံးဆိုတဲ့အနေအထားမှာကျွန်တော်တို့ကဝဟန်မှာဂိုးတစ်ခုရှိတယ်ဆိုတာကျွန်တော်တို့ဘိုကီကတွက်ဆထားပုံရတယ်ကျွန်တော်ဒီပွဲကတော့အရေးကြီးရဗျချက်စီးကလည်းချန်ပီယံလိဝင်အတွက်အရေးကြီးတယ်လို့ဝဟန်အနေနဲ့ကလည်းဒီဟိုပေါ့တန်းစင်းဆောင်အတွက်ရုံရမယ်ဆိုတော့ညီကိုတွေအနေနဲ့ဘယ်အသင်းကိုကြိုက်လဲပေါ့ကြိုက်တဲ့အသင်းနေလို့ရတဲ့အနေအထားမှာကျွန်တော်ဒီချက်စီး1/20ပေးတာကျွန်တော်လူတိုင်းကချက်စီးနဲ့ရင်းလိုက်မယ်လို့တော့ကျွန်တော်မြင်တယ်ပွဲတစ်ပွဲမှာအဲ့လောက်ကြီးလွယ်ကူမနေဘူးဆိုတာကိုတော့ကျွန်တော်သတိထားမိတယ်ဒါကြောင့်ကျွန်တော်ကတော့ဝဟန်ဘော်ဒီလေးနဲ့ကျွန်တော်ရင်းညင်ပါတယ်ဒီပွဲလေးကိုကိုပေါင်းအပေါ်လေးပါနည်းနည်းကစားခြင်းပါတယ်ကိုပေါင်းအပေါ်ပါကစားမယ်နောက်ကြရင်ဝဟန်ဘော်ဒီကစားမယ်ကျွန်တော်အကြိုက်ကဝဟန်ဘော်ဒီဝဟန်ကိုပေါင်းအပေါ်ဖြစ်ပါတယ်ချက်စီးတို့အီတလီစီးတီးမှာနာပိုလီရဲ့ကွင်းမှာကစားခဲ့ရတာဒါမဲ့ဒီနေ့မှာအိမ်ဝင်းဖြစ်တဲ့ချက်စီးလည်းဂိုးသွင်းမယ်ချက်စီးလည်းဂိုးပြန်ပေးရနိုင်တာကြောင့်ကျွန်တော်ဂိုးပေါင်းအပေါ်လေးပါတို့ခြိုက်ထားခြင်းဖြစ်တယ်နောက်ထပ်တစ်ပွဲကတော့ဒီပေါ့ပြင်သစ်လီဂူ1ကပဲရင်းနဲ့ဒီမာစီပွဲစဉ်လေးဖြစ်တယ်ဒီပွဲကတော့ကျွန်တော်ရှင်းပါတယ်ကျွန်တော်အင်ရှင်ပဲရစ်ဘော်ဒီကိုပဲကြိုက်ပါတယ်အဖြစ်လို့လဲဆိုတော့မာဆေးတို့ချန်ပီယံလိကစားထားရတယ်အဲ့ပွဲမှာရှုံးခဲ့တယ်အဝေးကွင်းမှာသွားကစားရရှုံးခဲ့တယ်ရှုံးပြီးရောသူတို့ဒီချန်ပီယံလိပလေးအော့တောင်ဝင်မရခဲ့တဲ့အနေထားမှာဒီမာဆေးကစားသမားတွေအနေနဲ့စိတ်သက်ပိုင်းဆိုင်ရာယုံရွဲနေလိမ့်မယ်လို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့ဒီချန်ပီယံလိဝင်အတွက်သူတို့
ကိုးကွာတွေနဲ့စောင့်မျှော်ခဲ့ရပြီမဲ့သူပင်ပီကာကနေပြီးတော့ GM မက်ဒရစ်ကို4-2နဲ့နိုင်လိုက်တာကြောင့်ပင်ပီကာသူတို့နေရာကိုယူပြီးတော့ပင်ပီကာ play off ဝင်ကိုရသွားတယ်ဆိုတော့ဒီမာဆေးကစားသမားအနေနဲ့စိတ်သက်ပိုင်းဆိုင်ရာကနိုင်နေလိမ့်မယ်ကြာဆင်းနေလိမ့်မယ်လို့ကျွန်တော်ယူဆတယ်နောက်ကြတော့အင်ရှင်ပဲတဲ့အနေနဲ့က PSG လိုမျိုးအသင်းတောင်နိုင်ဖို့မလွယ်ရကြောင်းကျွန်တော်အင်ရှင်ပဲတဲ့ body ကိုပဲကျွန်တော်ကြိုက်ပါတယ်ကျွန်တော်ဒီနေ့ကျွန်တော်ရဲ့အကြိုက်3ပွဲကိုကျွန်တော်ပြန်ပြောပါမယ်ပထမဦးဆုံးပွဲကတော့ကျွန်တော်လက်ပါဘူး body ကြိုက်ပါတယ်ဒုတိယကတော့ဝဟန် body နဲ့ဝဟန်ကိုပေါင်းအပေါ်လေးကြိုက်တယ်နောက်ကြဒီပဲတဲ့ body ကြိုက်ပါတယ်အကြိုက်ဆုံး3ပွဲဖြစ်ပါတယ်ညီကိုတို့ကျွန်တော်ဒီထဲက3ပွဲထဲမှာကျွန်တော်အကြိုက်ဆုံး2ပွဲကတော့ကျွန်တော်ဒီလက်ပါဘူး body နဲ့ဒီပဲတဲ့ body ပဲဖြစ်ပါတယ်ညီကိုတို့ကြိုက်သူတဲ့ညီကိုတွေကလိုက်ကစားနိုင်တယ်အမြင်မတူအတွင်းမတူတဲ့ညီကိုတွေကညီကိုတွေကြိုက်တာကစားလို့ရပါတယ်ကိုလည်းပါညီကိုတို့ကျွန်တော် Telegram channel မှာကျွန်တော်ရဲ့တချောင်းနဲ့တော့ပွဲကိုကျွန်တော်တင်ဆက်ပေးပါဦးမယ်ကျွန်တော်Telegram channel မှာ6နာရီဝက်9နာရီလောက်မှာကျွန်တော်တင်မယ်အဲ့ပွဲမှာလဲကျွန်တော်ထိမိမိသုံးသက်ချက်လေးနဲ့ကျွန်တော်သိရတဲ့လောက်ကျွန်တော်ဘာကြောင့်ကြိုက်ရလဲဆိုတဲ့အကြောင်းပြချက်လေးနဲ့ကျွန်တော်တင်မယ် Telegram channel မှာဝင်ကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ comment မှာ Telegram channel link လေးကျွန်တော်ချပေးထားမယ်တကယ်လို့ Telegram မသုံးတဲ့ညီကိုတွေအတွက်လည်းကျွန်တော် Viber channel လေးပါcomment မှာချပေးထားပါမယ်ညီကိုတို့ကိုလည်းပါညီကိုတို့